ตาเลยเจ้าสุมาจ้าจะมามาไม่มาตามูยงยาขปุ่มยา สิงห์ก็เลยเฉลี่ยมงเล่ติดด้วยยี่ห้องอุปยไปแต่นั่นเรื่องสิ่งเดียวฉันรู้ลือซาเปรอมามาชิบผู้มองไล่จามยาไอ้ยาทั้งในมาดาจะมารู้มาไม่มาตาไอ้ยังไงบ้างยังไงน้องเล่นน้าหรือว่าอะไรมาลีฉันจะมาหลาละกูมาตีเลยปอจะมากะอันนี้หลาเด็ดตีละดังนั้นกูจะจีโอทีนี้กูจะจีโอเห็นชัดจีมาลูกจะมาเห็นในเวลาเลย เนี่ยชัดจีไอ้มาพี่อันนี้เลยกูมาโอ้ไปอยู่เสียด้วยเสียด้วยตัวเป็นหมูโอ้พี่มาพี่อันนี้กูชัดจีเดี๋ยวเราพี่เนาะฉันก็ยังไม่ใส่เวลาดูฉันรู้มีอะไรก็ยังใส่มาไม่เบากูชัดจีชัดจีเลยทั้งนี้เนี่ยฉันก็สานี่มาฮะสิ่งเดียวเดี๋ยวอะไรเนาะเราด้วยกันเนี่ยมันก็ไม่เยอะหรอกนะเยอะมากเลยเอ้ยเนี่ยชัดจีเป็นยังไงเนี่ยเฮ้ยเขาเดี๋ยวนี้จะมากูชัดจีกูชัดเดกูชัดจีกูเมียนูเลยกูชัดจีกูเตะตาเลยกูชัดจีกูยู
မစွန့်လုပစ်ချင်နေတာဟုတ်ကဲ့ဖေပါရှင်တုံးနေပါဘာသူကြီးကလှော့နေရတာငါကိုဘာမှမပြောရတော့ကွာကိုကိုချက်ကြီးကိုကိုချက်ကြီးဟဲ့ဘာသာမလည်းပြန်မပေးဘူးအော်ကိုကိုချက်ကြီးကဖျားနေတာဆိုတော့အမလီဒီချိန်မှာငါတက်ကွင်းမယ်ငါအစွမ်းကိုပြည့်စုံပေးရမယ်နေရာဝါလည်းအပြင်သွားတယ်ဆိုတော့အိမ်ထဲမှာကိုကိုချက်ကြီးတယောက်တည်းရှိလောက်တယ်ငါတက်ကွင်းငါတက်အခွင့်ရမယ်ဒီချိန်မှာငါအခွင့်ရလက်လွတ်ခံလို့မဖြစ်ဘူးအိုက်ကိုကိုချက်ကြီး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 ရေကိုကိုချက်ကြီးကိုကိုချက်ကြီးကိုကိုချက်ကြီးဟဲကိုချက်ကြီးမလေးကိုချက်ကြီးရေကိုချက်ကြီးဟိုကျမအလာကောင်းမှုမယ်အခါနောင်းမှုကပြီးပေါ့လေကိုချက်ကြီးရေအာဘာလို့ငါအိတ်နေတာငါအိတ်နေတာအတွေ့ပါဘူးကျမတက်လာတဲ့အထိကိုချက်ကြီးကလေမလုံးမချက်စီတော့တခုခုများဖြစ်သွားပြီလားလို့ကိုချက်ကြီးအပြားဝင်နေလဲဆိုဟိုတော်တော်ကြီးလာရဲ့တော်တော်ကြီးရဲ့မချိမဆိုင်တော့တနာပါလေဟမ်ပါပါပါပြောလာလေငါနေမကောင်းဖြစ်နေတာဘာပြောနေလဲလို့ဟုတ်ပါဘူးကိုချက်ကြီးကဖြားနေတယ်ဆိုတော့ချစ်လူစလာနေကောင်းနေနော်နေကောင်းနေနေကောင်းနေလို့ငါနေအခုမှကောင်းနေနေကြိုက်ရှင်လို့ပြတာပါဟာဘာလာလောက်တာလဲလို့ကိုချက်ကြီးနေမကောင်းဆိုတော့နေအောင်ပြောလိုက်လို့ပြည့်စုံလို့လာခဲ့တာကိုချက်ကြီးရဲ့ကောင်းနာကောင်းကြိုက်တယ်ဆိုနှိပ်ပေးမယ်နော်အနီမကောင်းချက်ကြီးတကယ်ကြီးအေးအာဆေးတည်းအပြစ်မရခဲ့ကွာဟိုဘက်ရွာကြွသွားလို့တဲ့မနေ့ကတော့ငါချင်းခဲ့တယ်ကွာရပါတယ်ကွာငါနေမကောင်းလို့နေပါဘူးခဏအဲ့ဒါပျောက်သွားမှာလေအောင်ရှင်ကျမကူကူအတွက်ဘာတွေစီစဉ်ထားလဲပြောအေးရက်လက်ဖြစ်သွားခဲ့ရင်တော့မွေးကွာကျွတ်မဲ့လို့စီစဉ်ထားတယ်ကောင်းတော့ပေါ့ဒီမှာဒီမှာမောင်ရင်ငါ့ကိုလေငါနိုင်နေတယ်ကျမကိုယ်တိုင်ချက်ပေးပါရွာလူတွေရောတရွာအဲ့တွေလာမှာဆိုတော့လူရောက်900ဆိုတော့ဆိုတော့လက်ပြီနော်ကိုချက်ကြီးနော်အဲ900ကျော်တော့ဆိုမစိုးမလေးစိတ်ချကျမပိုင်မဲ့နေနေချက်ပေးမယ်အဲအဲနေမကောင်းတော့ဘာလို့ပြောနေတာလဲ sorry sorry ဟိုသူပြောတာရောင်သွားလို့ရောင်သွားလို့နော်ရှင်အောင်လဲနော်ကိုတကယ်ကြီးနေမကောင်းတော့ဘူးမချွတ်တွေတိတ်ပြောတာပဲဟုတ်ပါဟုတ်ပါနော်ချက်ကြီးပါစားကြည့်လေနီးတော့အိမ်မှာပါစီနေသေးဘူးဟုတ်ပြီဒါမှမဟုတ်ကိုချက်ကြီးကနေမကောင်းမလားရှာလဲသွားအောင်လို့ဒီတစ်ခါကိုချက်ကြီးကိုရေလေးမှပြန်ချက်ကြည့်မယ်နော်ဟုတ်ပါမလားအော်စားကြည့်ပါရှင်ရတယ်ပြီးရောပြီးရောပြီးရောကျမကြီးကိုစိုက်နော်ကိုပြူသေးတယ်တရားကိုကိုချက်ကြီးစားဖို့ငါသွားစီစဉ်မယ်သွားချက်ပြုတ်မယ်ရှင်မလိုက်ပြီးကူပေးအိပ်ပြီနော်အာရှီယာကဲလာရဲလီမအာဝိုင်းလုံးပေးရမလားရှင်ပါစကားပြောတယ်ကျွန်မပါရရဲ့မယ်နော်ကျွန်မတော်ဝါပါမရွေးဘူးစကားပြောဆင်ခြင်ပြော
ဟုတ်ဘူးလေဒီမှာချက်ဖို့ပြောဖို့တော့ဝိုင်းကူပေးရမလားငါဒီလိုမေးတာပါညီရလေမလို့ပါဘူးကျမချီလေးလက်ကလေးအကောင်းလေးဒီနေ့နဲ့လှလိုက်လားတနခါလေးရတယ်မွေးနေရမယ်ငါနမ်းကြည့်လို့ရကျမကျမပါလေကိုကိုချက်ကြီးတယောက်ထဲနမ်းဖို့နော်ရှင်လိုလူမျိုးနမ်းဖို့မဟုတ်ဘူးရှင်လိုအုံနာကျိုးကစင်းအောင်မစင်းစားနဲ့ကျမဟုတ်လေဒီမှာတီတက်တက်ပြောနေနောက်ဆယ်သက်ရှင်ကြဖို့ကြိုးစားရှင်လိုရုပ်ကြီးယွန်းလုံးလို့အာအန်ကျင်းတာစတာပါဟာမစနဲ့မကြိုက်ဘူးစကားနောက်တရားပါတယ်ချက်ကြီးကိုချက်တယ်ဟာဒီကဲချက်တယ်အော်ကျမလေးကိုကိုချက်ကြီးကိုချက်တာပါရှင်ရင်းနဲ့အသေးသေးကြောက်ကြတဲ့ကလေးစားကလေးကိုချက်တာဟိုဒါနဲ့ရှင်ကျမတခုပြောမယ်ဟိုကျမလေးကိုကိုချက်ကြီးနဲ့အောင်တယ်ပေးပါလားဟင်ချက်ကြီးနဲ့အောင်တယ်ချက်ကြီးနဲ့အောင်တော့အောင်တယ်ပေးတယ်ဘာဖြစ်လဲပြောဒီကလေးတွေမင်းကျောက်ကြားကြီးဖြစ်နေတာအေးကွာအေးကွာဟဲ့စစ်ပေါ်စကားပြောလေကျမလက်ထဲမှာဓာတ်နော်ခုတ်ထက်လိုက်မယ်မကူညီဘဲနဲ့လာနောက်ဆက်ဟာမာမင်းလေးသိကြည့်ရအောင်စားနေကြိုက်ဘူးတော့ငရုပ်တိလေးနဲ့ဝိုင်းထောင်းပေးပါနော်ထောင်းချင်ထောင်းနော်စကားမများနဲ့ရည်တက်တက်တော့မပြောနဲ့နော်ဟုတ်လူဘလို့မိမစားမျိုးအောင်းမိနေတယ်ဩချက်ကြည့်တော့ဒီဝိုင်းရှင်တွေ့ဘူးလေအပေါ်သားမိမတွေကမှမပါဘူးမုန်းစီရစားစားနေကြိုက်ဘူးကျမရှင်းပြဘူးလေအပေါ်စားမိမလေးမဟုတ်ဘူးနော်ဒါကိုဆင်ကျင်ပြောဆင်ဆိုးရတယ်ဟာဒီကနေ့ချက်ကြီးနဲ့မင်းနေအောင်သွဲပေးပါမယ်တကယ်လားတကယ်တကယ်ကျမကျမကိုချက်ကြီးနဲ့ကျမလည်းဒါအဆင်ပြေသွားရင်လေရှင်းကိုကျမလေးအမုန်းပြုစုမယ်ရှင်းစားချင်တာတွေဝယ်ပေးမယ်ရှင်းချင်တဲ့ဝတ်ချင်တဲ့အဝတ်စားတွေကျမဝယ်ပေးမယ်နော်ဟုတ်ကဲ့ဒါနဲ့ဒီကိစ္စကိုသူများရှောက်ပြောနေနော်ပြောပြောပြောနေချက်ကြီးကြောင်းပြောလိုက်တယ်နဲ့ဒီကနေ့တကယ်ပဲကျန်ကြရှင်းထိုင်တောင်းလားကျမတိုက်မယ်လीကောင်းတော့ဗောအေးညောတောင်းပြီးသားပဲတိုက်တယ်တိုက်တယ်အေးထိုင်ရင်မှကြွထိုင်တယ်ရောက်လို့ရှင်ချွတ်မှကြွကြော်လဲကျွေးအောင်မှာဒီကျွတ်တယ်ရေလို့ရေဒီလေးဖောင်းလာကိုချက်ကြီးမှနေမကောင်းဘူးဆိုတော့ရှာလေသွားအောင်ကျမချက်ကျွေးရမှာဟုတ်တယ်ဟိုနေမကောင်းတော့ချက်ကြီးကဘယ်ပြက်နေတာကိုယ်တိုင်းမချနိုင်ဘူးလေ။ဒီကောင်ကလူကိုကြောင်မွေးနေတယ်โอเคกุกุชัจจีย่ะบาบีရှင်ไอ้มาลีผวยเวยายาเมลีฉะทาเรเฮ้เนี่ยมากุกุชัจจีเส้นละตั้วตั้วละตั้วตั้วจะเล้ตั้วออกมั้ยเดี๋ยวเราเนี่ยดีกว่าไม่ตีไหนดีบ่หูอ๋อရှင်ละอเมียนเปียวอ่ะเลยเนาะอ๋อไอ้หนองดูบ่หูกว่างาแล้วเราดิตั้วเบ็ดตั้วเบ็ดตั้วอ๋อเลยมาเด็ดดูหมอมาอีกอ่ะนะงาอาชีบ่ะฮะทีนี้บ่ရှင်ဒီနေ့ငါအတွက်နဲ့နှိမ့်နေချက်တာပြရဆိုတော့ဒုက္ခတွေများနေပြီပေါ့ကိုချက်ကြီးရေကျမအတွက်ကတော့လေဒါလေးအပန်းမကြည့်ပါဘူးကျမဘုရားမှာလေတောက်တကယ်လေးကိုဖျားတဲ့ကိုချက်ကြီးကိုကျမကိုးဝယ်ချင်တာသိလားကြည့်ပါဟာအခုတော့မှလေနင်းလဲရအောင်စားပါငါခက်လန့်လန့်ဟင်ကိုချက်ကြီးကလေတရာလို့ကျွေးရင်မစင်အောင်စားရတယ်တဲ့သိလားရပါရဟာစားရလိတော့ကနေမြက်ပတ်ရင်ချက်ဖို့ပြောနေလေကျမစားတာပါကိုချက်ကြီးရေအဲ့ဒါရောဘာနည်းချက်တာပြောတော့မှဒီနေ့ကိုချက်ကြီးရှာနေသွားမယ်အဲ့ဒီမှာဒီနေ့ငါးစီပြန်လေးရေခမင်းဘူးလေးရေအဲ့ဒီမှာပဲကြာတန်ဟင်းကျူလေးရေအရန်ဟင်းကပန်းကော်ပီလေးနဲ့ငါပြည့်တွေ့စရာလေအဲအားရပါတာစားနော်ဟုတ်ပါဟုတ်ပါအားတော့ချက်ကြီးမြင်လာတဲ့စားလိုက်ဦးမယ်ဟုတ်ရှင်လဲနော်ဂုံးစင်းလာတွေတိတ်များနေပြီနော်ဂုံးစင်းလာလဲကြည့်စင်မှောက်ရလည်းပြီးရပတ်တွေစုပ်နေဦးမယ်ကြည့်လို့ရေဒေးလေးမှာချက်ထားတဲ့သူရဲ့ဟင်းကိုဒီကြည့်မယ်နော်စောင်းကိုချက်ကလည်းပင်မကံပြစားစီချင်လို့ချက်တာအားပါတာစာကိုချက်ငါအယူစုလိုက်မယ်ဒီလိမငါဖြစ်ပြီးမယ်နော်အားရပါတယ်မလိုပါဘူးဟုတ်ဟဲ့ဘာမဝင်တမ်းမဝင်လာပြောနဲ့စားရပါတယ်ဟာမင်းစားရပါတယ်ငါကလေးမပေါ့ဘူးကိုချက်ကြီးအဲ့လိုပြုစုပေးနေရမှခလေးရဲ့စိတ်ထဲမှာကျဉ်းနေတာကိုချက်ကြီးအားပါစားနေတာကိုပဲခလေးရမြင်ကျင်တာငါယူလို့နေမဆုလို့
ไอ้มึงอ่ะซ่าได้เลยกูอ่ะซ่าတော့ซ่าတော့เนาะกูแช่จี้อ่ะเลยเยลิมามาซ่าจิมาอูกูแช่จี้กูโหลอ้ายอ่ะป่าซ่านี่ดากูเว้ยจี้ไปแล้วเยลิมาใบปิดนี่ดาดิโหเดี๋ยวชินแล้วซ่าดาจี้ซ่าเนาะชินด้วยฉัดท่าเราบ่กูกูแช่จี้ด้วยฉัดท่าอ่ะมาตะดาไอ้ใส่ตึกแล้วซ่าเมนเนเนอูแมเบบัวอ่ะงัดเป็ดลาได้หาแล้วดิเกเกซ่าๆๆเนาะเต็งอยู่ดิตับป่า เออตัวละก้อนเนาะเยลิมาเฮ็ดจะเลยก้อนมาเว้ยซ่าเดี๋ยวซ่าๆๆซ่าเราอาบายอ่ะอย่าเลยซ่าเนี่ยซ่าเลยมาเฮ้ยนี่มันจะขนาดนี้น่ะไปไหนทําไมอูมันอ่ะซ่าดอกเป็ดลูกบาฮะไปไหนกูกูจะจี้กูปิ๊ดๆกูลาล่ะเปล่ามาเว้ยเนาะกูจะช่าๆอาปาช่าโอเคเลยซ่าเอ๊ะกูจะเปล่าเลยเยลิมาเลยซ่าไล่ตัวมั้ยเนาะซ่าๆ ก้าวหน่อยเนาะหลงมองไม่ทันเอากูจะจี้ด้วยแซ่กองฉะดาล่ะอ้าวกูจะจี้ซาก้องเลยสิเจ๊ได้บาแล้วตอเมนูอ่ะหลงมองกูทําดีสู้ฉะก้องมั้ยลูกอ๋อเดี๋ยวกูจะไล่อ่ะกูซ้อมเนี่ยเลยอ้าวมาเลยตีเปลี่ยนเลยมาแชร์ฉะดาให้เมียก้าวล่ะเมียก้าวไม่เอาอยู่เยลิมาอีกขอได้ป่ะมานี่ตู้เราจะมาขอดาบอกกูใช่มาเป็นนี้มา ย่าบาดเลยงั้นมาก็ตั้วมาเหมงาเลยหยองนี่ก็ตั้วตองอ่ะรู้จักด้วยเหรอแล้วเราเข้าใจงาเปลี่ยนเสื้อดิเหมือนเข้าไปแล้ว你刚嘛吃猪扒，吃嘛不吃猪，你刚来嘛？哎，老哥，俺吃菜的嘛。你吃吃哇？哎，大妹。要要啥物事啊？你。我不吃。走一走，回来。走光，啥子人都吃不了，啥物事都得。啊。那爷你妈来啥兵？我们啥人？我啥兵嘛？现在晓得，现在吃啥物事？ 哦，不是哦，都是哥。哦，哑巴逼了，没必要。这里买的到没？到。三个了。两个。三个，没得用。哦。哦。嗯，你那个，你那个。没必要挂，你用呀，没那个，我这里比他们挂。哎，没得，没得，有几年没。嗯。这喏。嗯。阿东啊。你先讲。这怎么吃来？嗯。 นี่บอกเอาได้ใช่ไหมเลยไอ้หลวงกับพี่ยินเนี่ยตู้เสียเนี่ยงาให้เนี่ยตาอะไรอ่ะอาชีพหลุดพังอ่ะเอาเยลิมันจะได้อะไรอ่ะวาจะดีแต่ลองก้อนนี่ดีอยู่อ่ะอาจจะหมดเลยดีรู้อายอะไรอ่ะอืมเอาตาเลยอ่ะดีเลยเนาะอย่าบาดดิกูจะดีกูยุ่งใส่เนาะเชื่อใจอะไร แล้วเราก็มาเช่าไหนเนาะจะมาซื้อปูเลยโอ้บาลูไม่เช่าไหนมาเลยฮะงานนี้มาก้าวหน้าไม่บอกกูงานนี่นี่เลยของใกล้ชิ้นลูกพี่ได้ป่ะฮะแล้วเราที่จะมารู้ว่าอู้ทำไมจะมาหาซื้อปูเยอะเช่นเนี่ยมันมันมันเปลี่ยนได้อยู่ล่ะเราจะนิ้วเลี้ยลายนิ้วย้ายเลยไหมเนาะจะมาอู้เลี้ยมาซื้อเราตัวบีฮู้ล่ะไม่เนี่ยส่งว่ามันนี่กูจะจีเอ๊ะกูจะจีเอาเลยบาลีเปลี่ยนนี่ล่ะเลยลูกมาจะมาอู้เลี้ยลีตาดหน้าบ่าวยาตาบ่าวเวทตั
ูกูกูจะเจอเลยปาลุ่มไม่รู้มาเลยดีนี่ไปจีเลย
ကဲကိုကိုချက်ကြီးကိုဖျားတယ်ကိုကိုချက်ကြီးပြင်လာမှာပြုစုမဲ့သူစောက်ရှောက်မဲ့သူမရှိဘူးလေဟောအခုရင်းလေးမှရောက်လာပြီကိုကိုချက်ကြီးဖျားနေတော့ပြုစုတယ်စောက်ရှောက်တယ်ကိုကိုချက်ကြီးစားကျင်တောက်ချင်တာတွေရင်းလေးမှချက်ကျွေးတယ်လေကဲဘာလို့ဒုက္ခတွေဖြစ်တယ်လို့ဘာလို့မလိုအောင်မလိုအပ်တယ်လိုအပ်တယ်ဟုတ်ပါတယ်ဟာငါမှားလေးဟိုငါတငယ်ချင်းနေအောင်ရှိပါတယ်ဟာအမလေးဒီမှာရှစ်တငယ်ချင်းနေအောင်ဘာအားကိုရလို့လဲကိုကိုချက်ကြီးချက်ပြုတ်ပြီးလာစားမယ်စားပြီးတောက်ပြီးအိမ်ပြန်မယ်အိမ်ပြန်ရောက်ပြီးဆိုရင်သူ့မိမရိုက်လို့ပြီးပြဿနာတက်ပြီးဆိုရင်ရှစ်ရှစ်ပြန်ပြေးလာတယ်ဘာတွေများအားကိုရလို့လဲလို့ရင်းလေးမှားတာကိုကိုချက်ကြီးအနာမှာအနာပေးနေတာအပေးစကားပြေးပြီးတော့ရေပူရေချမ်းကမ်းလာမယ်မင်းကလေးအစ်စ်ပါကိုချက်ကြီးရဲ့ရှင်နဲ့ကျမဘဝလေးဂျားလေးသွေးနေတော့ဝေးနေတော့ထင်တော့ကိုချက်ကြီးရေလေးမအားကိုလိုက်ပါနော်ရေလေးမလည်းကိုချက်ကြီးအားကိုမလို့နော်လို့နော်ဖြစ်ပါမလားလို့ဟုတ်ဘာလို့မဖြစ်မလဲဖြစ်ပါလေရှင်ကလေဘာလို့မဖြစ်မလဲနော်ကိုချက်ကြီးနော်ကောင်းလုံးနည်းနည်းမူတာဘာဖြစ်လို့ကိုချက်ကြီးအားနဲ့လို့ဖြစ်မယ်အားနဲ့လို့ဖြစ်မယ်ဩကိုချက်ကြီးအားရှိမှဖြစ်မှာဒါပေါ့ကိုချက်ကြီးအားနဲ့လို့မဖြစ်ဘူးကိုချက်ကြီးအားရှိမှဖြစ်မှာအဲ့ကိုချက်ကြီးဘာစားချင်လဲဘာလို့ချင်လဲပြောလေကျမပြောဆက်တာ80တာအကောင်လေးလေးစွပြုတ်လို့ပြီးတောက်လိုက်ရင်ဟာချက်ကြီးအားတွေပြန်ရှိလာနိုင်တယ်ကွာနော်မလီကိုကိုချက်ကြီးအတွက်ဆိုရင်လေရွာလူကြီးအင်ကကြက်မကလို့ဖုံကြီးချောင်းကကြက်ပဲဖြစ်ဖြစ်ဒီမှာရဲလေးမှာခိုးပြီးတော့ချက်ကြီးဦးမှာစိတ်ချကိုကိုချက်ကြီးအားရှိကုန်လို့အပ်တယ်အခုစားချင်လားအခုစားချင်လားအခုစားချင်ရင်အခုပွားပြီးတော့ခိုးလိုက်ဒါမဲ့သူများရှောင်ပြောနေလားပြောစစ်ချစစ်ချကိုချက်ကြီးအိမ်မှာတရေပြန်အိမ်နေလားအားရှိတော့ဒီမှာခိုးပြန်လာခဲ့မယ်အဲ့တော့ခေါင်းနေဘူးလားအာနေမယ်တော့အာအမေတတအာဒီနော်နေအောင်ဒီလိုအချိန်မျိုးကြတော့ဘယ်ရောက်သွားတော့တော့လို့ခွေးတလေးဆန်ရဲ့ငါဘွားကြီးတော့နေကဲပေးတယ်ကြီးမြင်နေနော်ရဲလေးမတစ်မျိုးလှုပ်လိုက်အပြိုကြီးမအေးတည်တာတစ်မျိုးလှုပ်လိုက်ငမူးကင်ကြီးကတစ်မျိုးလှုပ်လိုက်လူမိုက်မိုက်ကြီးကတစ်မျိုးလှုပ်လိုက်နဲ့ချက်ကြီးဘွားကဘယ်တော့မှမตายရတော့ဘူးအဲ့ဒီတော့လေချက်ကြီးဘွားလေးတတရာလေးနေချင်တယ်ဗျာပိတ်တယ်ကြီးကျွန်တော်ကယ်ပါဦးဗျာကျွန်တော်ကယ်ပါဦးဒီအစီအစဉ်ကလည်းမပြီးသေးဘူးဆိုတော့နောက်တစ်ပတ်မှဘသူကကျွန်တော်စီဘလို့လာပြီးတော့ဘလို့တွေလုံအောင်မလဲဆိုတော့ပိတ်တယ်ကြီးဒါစောင့်ကြည့်ပြီတော့ဗျာစောင့်ကြည့်ပြီတော့